าลิโซบะจม่าโดนรุ่นจ่าตัดเดินทางนายตัดเดินทางมาตินซานิพิบาร์เอะคู่ตินเซปิโดมาการอดีมีเอาไปมาหาไม่นีนาตงพวยเยตทาวส์นัสเซคอนซิเซียนอปอมาบลูตพอทาเลสุราโกญี่ปุ่นနိုင်ငံမှာရောက်ရှိနေတဲ့တိုင်းရင်းသားကောင်းဆောင်တွေနဲ့ဆွေးနွေးသွားမှာဖြစ်ပါတယ်ရှင်။ဟုတ်ကဲ့ပါ။ဟုတ်ပါပါရှင့်ဟုတ်ဆရာဟုတ်။ပထမဆုံးအနေနဲ့ကိုဖုန်းမြင့်ကိုစပြီးတော့မေးလိုက်ပါမယ်ရှင်ဟုတ်။နော်။ဒီအော်တိုဘာလ28ရက်နေ့ကဒီစတင်ပြီးတော့ဒီဖွဲ့စည်းပေါ်ပေါက်လာခဲ့ပေါ့နော်။ဒီ2029လို့ပြောရမလားပဲ။အဲ့ညီနောင်၃ဘွဲပါဝင်တဲ့ညီနောင်မဟာမိတ်၃ဘွဲပါဝင်တဲ့ဒီ2029စစ်စင်ရေးအပေါ်ပေါ့နော်။ဟောဘာကြောင့်ဒီ2029စစ်စင်ရေးကိုဘာကြောင့်ထောက်ခံလဲဆိုတာကိုဟိုတစ်ချက်လောက်ပြောပြပေးပါရှင်ဟုတ်။မြတ်1027မှာဗောလေဒီစစ်စင်ရေးမဟာမိတ်ညီနောင်တုံးပွဲရဲ့စစ်စင်ရေးကိုကျွန်တော်တို့ကကြော်ဆော်တယ်ဗောနော်။ဘာကြောင့်ကြော်ဆော်ရလဲဆိုရင်တော့အမ်ဒီစစ်စင်ရေးဟိုဗောနော်သူတို့ကျင်ညာချက်မလဲပါပါတယ်။အဓိကနံပါတ်1တော့ဒါဆဲအာနာရှင်အမြင့်ပြည့်ရှင်မုံရေးဗော။ဒီဟာဒီဟာကျွန်တော်တို့လည်းထရက်တစ်ကြသလိုတကယ်ဗောနော်ဒါဖိနစ်ခံပြသူတွေအတွက်အကုန်လုံးထရက်တစ်ကြတယ်ဗောနော်။ဆိုတော့အာဒီဆဲအာနာရှင်စတဲ့အမြင့်ကျေးဟာအဓိကရှစ်ဖြစ်တယ်ပေါ့နော်နောက်တစ်ခုကကျွန်တော်တို့ရဲ့ပြည်သူတွေရဲ့အသက်အိုးအိမ်ကိုကာကွယ်ဖို့ဆိုတော့ဟာပဲဒီဟာလေးပဲကျွန်တော်တို့ရဲ့အသက်အိုးအိမ်ကိုကျွန်တော်တို့ရဲ့ဟိုပြောမယ်ဆိုရင်ကျွန်တော်တို့ရဲ့မိခင်ဖခင်ဖြစ်တဲ့ကျွန်တော်တို့ရဲ့ဒီတိုင်တော်ပေါ့နော်ကျွန်တော်တို့ရခိုင်စင်တော့ရခိုင်တက်တော်ပေါ့နော်တခြားဒီမှာမဟာမိတ်တွေလည်းပါတယ်အတွက်မဟာမိတ်တက်တော်အပေါ်မှာအကောင်လုံးယုံကြည်တော်ပေါ့နော်အောက်ကိုတယ်လေးစားတယ်ပေါ့အဲ့ပေါ်မှာကျွန်တော်တို့ကြိုးဆော်ကြတော့ပေါ့နော်နောက်တစ်ခုကကျွန်တော်တို့ကမင်းမရဲ့ဒေတာကိုပုံမထင်းရှောင်းနိုင်ဖို့ဆိုတာကကျွန်တော်တို့ရဲ့တနည်းရှင်းတခြားတနည်းအားဖြင့်ပြောမယ်ဆိုရင်တော့ကျွန်တော်တို့ရဲ့ဘယ်လိုလဲဘောကိုပိုင်ပြတ်ထပိုင်ခွင့်ကိုပိုင်လွတ်လပ်ခွင့်ပေါ့နော်အဲ့ဒါတွေကိုကျွန်တော်တို့ဟာကိုပိုင်ခန်းစားခွင့်ရမယ်ပေါ့နော်အဲ့လိုမျိုးပုံမှာကျွန်တော်တို့မူတည်ပြီးတော့ကျွန်တော်တို့ကြိုးဆော်ပါတယ်ခင်ဗျဟုတ်ကဲ့ကျေးဇူးပါဟုတ်ကဲ့ပါရှင်ဟုတ်ဟိုနောင်မေးခွန်းတစ်ခုကပေါ့နော်ဒီ2029စစ်စင်ရေးကိုဘယ်လောက်ထိဟိုဟာအကိုတို့အနေနဲ့ဘယ်လောက်ထိညွန်မှန်းထားပါလဲရှင်ဟုတ်ကဲပါအဲကျွန်တော်တို့ဒီဟိုပါနော်တစ်တုံများမစစ်ခွန်ပေါ့လေဒီစစ်စင်ရေးကိုကျွန်တော်အများကြီးမျှလင့်ထားတော့ပေါ့ဘာဖြစ်လို့လို့ရှိဆိုရင်ဒီမဟာမိတ်တွေရဲ့မဟာမိတ်သုံးဖွဲ့ရဲ့ပေါ့နော်မဟာမိတ်သုံးဖွဲ့ရဲ့အကျညာချက်မှာစစကကျွန်တော်ပြောခဲ့သလိုပဲစေအာနာရှင်အမြင့်ပြည့်ရှင်မုံရဲ့ဆိုတဲ့ဒီဟိုပါနော်ဒီဆုံဘောဟာဆုံဘောပဲပြောရမလားဒီကျညာချက်ဟာပေါ့နော်အရန်ကြီးလင်းနေတယ်ပေါ့နော်လင်းနေတဲ့အတွက်စေအာနာရှင်အမြင့်ပြည့်ရှင်မုံရဲ့ဆိုတဲ့အတွက်စေအာနာရှင်ဒီမှာပေါ့နော်ဒီစေအာနာရှင်အလုံးဝအမြင့်ပြည့်သွားတဲ့အရှင်ထိဒီဟိုတော်လိုင်းရဲ့ဒီစိတ်ဆိုင်ရာအောင်မြင်လိမ့်မယ်လို့ကျွန်တော်တို့မျှော်လင့်တယ်နောက်ပြီးတော့ဒီစိတ်ဆိုင်ရဲ့ဖြစ်လာတဲ့နောက်ဆက်တွဲမှာလည်းပဲနောက်တခြားသောတော်လိုင်းရဲ့အောက်စုတွေရော PDF တွေရောပေါ့နော်အကုန်လုံးဝင်ရလာကြတာရှိတယ်အကုန်လုံးအောက်တစ်ခုအနေနဲ့ရှုမြင်လာကြတာပေါ့နော်မဟာမိတ်တွေအပေါ်မှာအောက်ကောမှုလေဆာမှုမဟာမိတ်တွေဟာဘယ်လိုပြောမလဲဟိုညီညွတ်ညွတ်နေပေါ့လေတညင်တညွတ်တဲ့လုံနေကြတာတွေ့လာတော့ပို့ပြီးတော့အားရှိလာတယ်တနည်းအားပြောမယ်ဆိုရင်ຫນွေဦးတော်လိုင်းရဲ့ကလာမှာပို့ပြီးတော့အောက်တစ်ခုအနေနဲ့ပြည်သူတွေရောတော်လိုင်းရဲ့အောက်စုတွေရောပို့ပြီးတော့အားရှိလာတဲ့အတွက်ဒီစိတ်ဆင်ရဲဟာမဟာမိတ်သုံးခုစစ်ဆင်ရဲကစတင်လိုက်တယ်ဆိုပေမဲ့သူရဲ့နောက်ဆက်တွဲမှာတခြားတခြားသောတော်လိုင်းအားစုလည်းအကုန်လုံးပါလာကြလိမ့်မယ်လို့မျှော်လင့်တဲ့အတွက်ဒီစစ်ဆင်ရဲဟာဒီပြောမယ်ဆိုအာနာရှင်စနစ်လုံးဝအမြိတ်ပြိုက်သွားတဲ့အရှင်တိရောက်လာလိမ့်မယ်လို့ကျွန်တော်မျှော်လင့်ထားပါတယ်ဟုတ်ကဲ့ပါရှင်ဟုတ်နောက်တစ်ခုကပေါ့နော်ဒီဆရာဟိုဆရာဦးမိုင်းကျော်ဦးဟိုနေမြင်ပါမယ်ရှင်ဟုတ်ကဲ့ပါရှင်ဟုတ်ဆရာအနေနဲ့ရောဒီ2029စစ်စင်ရေးကိုဟာဘာကြောင့်ဟာထောက်ခံဖြစ်တာပါလဲရှင်ဟုတ်ဟုတ်ကဲ့ပါဟိုဒီ2029စစ်စင်ရေးဟာဟိုအထူးသဖြင့်ကျွန်တော်တို့ဂျပန်မှာဖွဲ့တဲ့ဖွဲ့ရဲ့ဒီရတ္တိချက်ပဲပြောကျွန်တော်တို့ပန်းနိုင်ပဲပြောဒီကျွန်တော်တို့ဖွဲ့တဲ့ဖွဲ့ရဲ့ပန်းနိုင်ရနှစ်ချက်ပဲရှိပါတယ်တစ်ကကျွန်တော်တို့အာနာရှင်စနစ်ချုပ်ငြင်းရေးနဲ့အနာဂတ်ဖက်ဒရယ်ပြည်တော်စုပေါ့ပေါ့ရေးဆိုတဲ့ဒီရဲ့ချက်နှစ်ခုနဲ့ကျွန်တော်တို့ဒီမှာရှိတဲ့တိုင်းသားဖွဲ့စည်းထားတာဖြစ်တယ်။တကယ်ကြတော့ဒီနေ့ဟာဒီ2029ဟာကျွန်တော်ညီတော်မဟာမိတ်ရဲ့ပေါ်ဆောင်နေတဲ့ပန်းနိုင်ဟာကျွန်တော်တို့အဖွဲ့ရဲ့ဒီပန်းနိုင်နဲ့လည်းတူတလို့ကျွန်တော်တိုင်းပြည်လို့ရှိတဲ့တန်း60တော့ပြည်သူတွေတိုင်းသားပြည်သူတွေရဲ့ပန်းနိုင်လည်းဖြစ်တယ်ပေါ့နော်။ဒါကြောင့်ကျွန်တော်တို့ဟာဒီအားပေးတဲ့ထောက်ခံတဲ့အထူးတစ်ဖြစ်ပေါ့နော်။ဒါမြန်မာပြည်သူတို့အများဆုံးထောက်ခံမှုတမိုင်းဆန်ချင်းတင်တယ်လို့တောင်ပြောလို့ရပါတယ်ဒီကနေ့ဒီ2029ရဲ့စီးမဟာမိတ်လှူရှာမှုပေါ့ဒါကြောင့်ကျွန်တော်တို့လည်းပြေဝါထောက်ခံပါတယ်ခင်ဗျာဟုတ်ပါရှင်ဟောနောက်တစ်ခုကပေါ့နော်ဒီဟောစစ်ကောင်စီဘက်ကရောဒီစစ်စင်ရေးမှာဟောတံပြန်တိုက်ခတ်မှုကဘယ်လောက်ထိရှိလာနိုင်ပါလဲရှင်ဟုတ်စစ်ကောင်စီရဲ့တံပြန်တိုက်ခတ်မှုကတော့ဒါဒီခေါက်တော်လေး
อาเนเรลูรับสู้กันมาวะปัจจุบันสุดที่นี่น้องมหาไม่อาดีสิจีมาสวยขึ้นมาสิ่งเดียวจะจุดที่พบลังจางนี่เลยสิ่งเดียวพิจารณาท่านนั้นพิจารณาทุกที่สิ่งของสิ่งที่กันนี่เลี้ยงกันรวยลูกพามาแต่ตอนนี้แต่ใครนั้นไม่ใช่บ่าวสังเกตเลยลูกๆกูได้ในนั้นมีอะไรสิ่งต่างๆเลยที่งูตัวนี้กันแล้วที่ตรงนี้ด้วยมาสิ่งเดียวเสมอเลยเอาส่งสิ่งอย่างนี้พิจารณาสิ่งไม่เอาหน้าเราท่องจำในหมอนะสิ่งของสิ่งเลี้ยงกันเราเลี้ยงเจ้าเนี่ยพี่แม่ยาตาดีเนี่ยกูอุดีได้ขนาดเราเสมอลองพิจารณาบ่เลยแต่เมื่อติดเข้าก็เราสิ่งของสิ่งที่กันนี้ยังไงตอนนี้พอสอนยังน้องเด็กพี่เลยมีต้องเป็นเนี่ยนิทานเราจันทร์กันนี้ที่เรามีอะไรบอกกันไหมเขาแก้บาดเจ็บเขาเขาไอ้ดอกบอลนั่นดีซึ่งมาปาวันเซนิโอเนี่ยดีนี่น้ามหาไม่ต้องเบื่อปาวันบอลนั่นดีเจเน่อ่ะพูดสิ่งก็บอกเสียรุ่นเนี่ยบลูมิวเจ้าจีมาเลยเช่นเขาเขาแก้วะดีมาไม่ยินน้องวะเนาะมาไม่ยินน้องต้องเบื่อซึ่งยังก็จันทร์เราจะสอนเลยดีซึ่งยังพี่บอกเลยทุกชาติตัวนี้อาจจะเรียกว่าดีนิดสิมาได้เลยจันทร์เราเมื่อจีพิมพ์สูสังเกตเต็มโลกยากนะดีตัวนี้กาลชาวโลกมาพูดออกมาหมดแล้วพิมพ์สูเองพอทีนี้ก็เป็นสังเป็นคู่กันเลยบีทีนี้ก็เป็นมีนคู่มีเป็นคู่กันบ้างนะแล้วมีเป็นเช่นชาวทวีบีสุดเลยค่ะกองเด็กเต้นเลยเว้ยมิงลาเต้นเลยเว้ยเชียร์เลยค่ะพิจารณาเลยอัดเต็มโลกตัวนี้อาจจะเรียกว่าอัดเต็มแล้วบ้างนะเอ๊ะใช่ไหมดีกว่าตัวนี้ทุกคนเอามีนพูดสุดเลยเว้ยกองลงตีเรื่องแบบเว้ยพิจารณาพับพวกดีกว่าสุดเลยพิจารณาคุ้มใช่ไหมบลูพีพีดีตัวนี้อาจจะเรียกน้ำมาบ้างนะเส้นที่สี่เนี่ยบ่บลูพีพีสิ่งของสิ่งเนี่ยดีจะเป็นสิ่งที่ก่อรอบลูมเลยอารมณ์ก็มุ่งตีเนี่ยสิ่งก็แล้วเล็กพีเดียวดีนี่ดีใช่ไหมแต่ชาติตัวนี้อาจจะเรียกกองลงวันพิโรบ้างนะกองลงส่งเงินบ่ติดท้องไม่สวยดอกติดท้องสิ่งเนี่ยบ้างนะพิโรไม่สวยนาวิโรดีชาติตัวนี้อาจจะเรียกว่ากองลงเงินเนี่ยดีใช่ไหมจันทร์เราดีนท้องนั่นเสียต่อโอ้โหเลยพี่เนี่ยนท้องนั่นเสียต่ออากงบอกว่าเราส่งข่าววิโรโอ้โหเลยที่ติดท้องในพอด้วยจันทร์เราอยู่เรียนบาร์เลยพี่ดูเรื่องมีอะไรว่าข้าเสียมขยันโอ้โหเลยดีสิ่งแรกเลยสิ่งแรกเลยมีอะไรมีพี่ต่อมาเป็นต่อโอ้โหเลยตัวนี้อาจจะเรียกเล่นกันคุยเสียกองลงโอ้โหเลยกองลงเงินเนี่ยดีที่ไปเรียนมาดีสิ่งเสียงเรียนมาคนลงฟุตบอลป่าวมาบีโร่ฮันเช่นยี่ยี่โบเล่เลตุยี่ยี่สังเกตไปจากว่าฉันรู้นู่นยังไม่ได้ขั้นลงมาเลยพี่น้องเสียสียามันจะกูว่ามีไม่บอกเนาะเขาเสียเขาที่รู้ไต้ไปเลยบอกเนาะดีผู้ส่วนเลยไต้ไปก็ยื่นท่านเลยบอกเนาะดีตัดพันธุ์ตัดแบบที่รู้ยื่นท่านเลยเฉยมาอ๋อดีไต้ไปเลยสไตล์พิลานี่รู้จริงดีพี่ดูเรื่องรู้จริงนี่เรื่องยิ่งใจกูย้ายในบ้านลำตีกูเสียเขาไอ้ที่บอกเสียนี่เนี่ยเสียนี่เนี่ยปนเนาะต้องแต่ปีบาชิเขาโอเคป่ะโอ้จันทร์รู้ในงานมาบุได้ป่วยสรุปนี่คนเสียเราใช่ป่ะสรุปโอ้พี่ล่ะเด้ได้ป่วยเรื่องมาปนเราดีนี่คนเสียมาจันทร์รู้จงแค่ได้หาเดียวจันทร์รู้มามีอะไรได้ได้ป่วยเดียวจันทร์รู้มีอะไรใช่ป่ะเลยโอ้อับปีแค่ยาสั่งเลยยิ่งใหญ่เนี่ยเล่นเลยเลยโอ้ปียาสั่งเลยเนี่ยปนเนาะโอ้ไปทำมาทาวระยิ่งใหญ่เนี่ยแค่วูไอ้ยาที่ก้าจังยังอ่ะแต่เพื่อมาอาณาชิสันนี่สิ่งนี้รู้ป่ะเนาะอาณาชีสิ่งนี้ดีสุดเลยยิ่งใหญ่ไปแล้วมาสิ่งมันเลยยิ่งใหญ่ไม่ยากป่ะที่ดีเจนจ้ารอจันทร์รุ่นในงานมาอาณาชีสิ่งนี้ช่วยยิ่งใหญ่สุดเลยอุดิเจนเนี่ยสุดแล้วแต่แกกูสิ่งมันเลยยิ่งใหญ่ที่กูจันทร์ดีจะบอกยามาป่ะไปได้สุดแล้วจันทร์รุ่นดีแล้วสิ่งสิ่งต่างกูอาณาชีสิ่งตัวหลังเนี่ยสุดเลยเนี่ยมาสิ่งอาณาชีสิ่งนี้กูรู้ละเลยสิ่งของส่งกูจันทร์รุ่นเส้นทุกใต้ทุกในแค่สุดอันนั้นก็มาส่วนจันทร์เราได้โอ้ตอนนี้ดิสิมันเนี่ยสิ่งที่คู่เอามาใช่เลยตั้มเราคู่ปอลามาไปเลยตอนนี้ก็คือตั้มเราปอลามะสิมันเนี่ยยืนยันมุกยาลามะตั้มเราส่วนใหญ่วันอันนั้นก็มาจันทร์เราในงานมาเฟรดตั้มเราส่วนละปอลาในมาไหมส่วนจันทร์เราในงานมาเป็นรามะโอ้สิมันพี่ปอลาในงานเลยพี่ก็มองเรายืนยันแต่แค่สิมันเนี่ยยืนยันมุกสิ่งดีบ่เอฮะดีนิวตัวนี้สาไลเดบ่เอฮะสิมันเนี่ยยิงจังมุอสิกโจรปิดูลูทุดิยาสิคันซาเมซอละมะลวยบาเนี่ยดังแม้ดีชื่อมาတော့เปซามุอีတော့ชื่อมาบ่เลยเออแล้วတော့ชื่อမျိုးชื่อมาเลยสิมันเนี่ยยิงแกมุตะเกยาสิคันซาจาเมซอละจนเราอภิวาอยู่จิบาเลยเนี่ย
อ๋อเอลูสโรปอนอน้ามีคนตะคว้าปอนอดีเอเสียดีเสียก็ไปมีไล่ไปมั้ยบ่าวสโรโหดีตะยกกะปอนอตะยกพักกะดีซิสินเยโหเยจาผู้โกดีณแพทหญิงไนลาเรโหပြောสุลาเรหาမျိုးရှိอ่ะปอนอเอริอะปอมาก็ดีเสียรุอเนนบลูมีมาเลยရှင်โหတော့ကျွန်တော်တို့ဒီဟိုတရုတ်နဲ့ပတ်သက်လိုက်ရိုးရိုးပဲမြင်ပါတယ်ဟိုတလျှောက်မှာတရုတ်ကတော့ဟိုအမြဲတမ်းဟိုနေဆက်တည်နေရေးကိုဦးစားပေးပြောတယ်တရုတ်ဆိုတာအစိုးရကတော့သူ့အကျိုးစီးပွားနံပါတ်1ပါသူ့အကျိုးစီးပွားသူ့လိုမျိုးနံပါတ်1ပါကျွန်တော်တို့နိုင်ငံကဘယ်အစိုးရတက်တက်သူကတိတ်တော့ဟိုစိတ်ဝင်စားတဲ့ထက်မှတော့မပါဘူးနံပါတ်1သူ့အကျိုးစီးပွားကြည့်တယ်ဒါတမိုင်းတလျှောက်မှာတော့ဒါအာဏာရှင်စနစ်နဲ့ပို့ပြီးနီနီကကဆက်ဆံတယ်လို့ဆိုရပါမယ်ဒါပေမဲ့ဒီနောက်ပိုင်းမှာကတရုတ်အစိုးရပို့မြင်လာတာကဒီအန်ဒီစစ်ခေါင်းဆောင်တွေနဲ့ကျွန်တော်တို့ရဲ့နေဆက်တည်ငြိမ်မှုလေရေရှည်မရနိုင်တယ်လို့တို့အကျိုးစီးပွားလေရေရှည်မဖြစ်နိုင်ဘူးပေါ့တော့ဒီရေတိုးတော့ဖြစ်တာပေါ့လေဒါအကျိုးစီးပွားရေတိုးဖြစ်ပေမဲ့ရေရှည်မဖြစ်နိုင်ဘူးဆိုတော့တို့လေကောင်းကောင်းသဘောပေါက်လာပြီလို့ဆိုရပါတယ်ဒါကြောင့်ဒီကနေ့ဟိုအပြည့်ရခိုင်စစ်ပဲပြောပြောတရုတ်ပြည်ဖိအားပဲပြောလို့ပဲပြောပြောပေါ့နော်ဒါဟိုဖြစ်အောင်မတော့မဟုတ်ပေါ့လေညီတော်မဟာမိတ်ကလည်းဟိုတို့ပန်းနိုင်ရှိပြီးသားပါဒီတရုတ်နဲ့ကောင်းမွန်တဲ့ဆက်ဆံရေးလည်းရှိနေတဲ့အတွက်ကျွန်တော်ထင်တာတော့ဒီတစ်ချိန်ကတရုတ်ရဲ့ PR ဆိုတာထက်သူတို့ပန်းနိုင်အောင်သူတို့စူးစမ်းဖော်ဆောင်သွားမယ်ဆိုတော့ကျွန်တော်အဲ့လိုမမြင်ပါဘူး။ရေဆရာဖုံးမဲအနေနဲ့ရောဒီတရုတ်ကစစ်စင်ရဲကြဖို့ဒီနှစ်ဦးဟိုနှစ်ဦးနှစ်ဖက်ဒီညီနိုင်ဆောင်ရွက်လာတဲ့အပေါ်မှာပေါ့ဟိုဆရာဖုံးမဲအနေနဲ့ဘယ်လိုမြင်ပါလဲရှင်။ဟုတ်တရုတ်ကတော့ဟိုအထူးကသူ့ရဲ့အကျိုးအမြတ်ပုံမှာပဲရှစ်ရှုတော့ပေါ့နော်ရှစ်ရှုတယ်ဆိုတော့ဟိုတရုတ်ဟာသူဒီအစိုးရပြည်အစိုးရပဲတက်တဲ့သူဟာအစိုးရတွေနဲ့ပေါင်းခဲ့တယ်သူရဲ့အကျိုးမဲ့မှာတက်ရှက်ပြီးတော့သူအလုပ်လုပ်တယ်ပေါ့နော်အဲအခုရှိမှာတော့ဒီဟာအခုစိတ်ကောင်းစီပေါ့နော်စိတ်ကောင်းဆောင်တွေဟာသူတို့အတွက်အသုံးမတည့်ဘူးပေါ့ဗျာကျွန်တော်တို့အဲ့လိုရှုမြင်တယ်သူတို့အတွက်အသုံးမတည့်ဘူးသူတို့သုံးစားလို့မရဘူးဆိုတော့အနေထားမျိုးမှာရှိတယ်လို့ကျွန်တော်ရှုမြင်တယ်အဲပြီးတော့ဒီမဟာမိတ်တွေဟိုနယ်လေဗယ်တရုတ်တွေဟာတရုတ်ကောင်းဆောင်တွေနဲ့ပေါ့နော်တရုတ်အစိုးရတွေနဲ့အာမြကြီးမဟာမိတ်အရာပေါ့နော်ဆက်ဆံရအရင်ကောင်းနေတဲ့လို့ကျွန်တော်ရှုမြင်တယ်အဲ့ဒါကြောင့်ဘလို့ဖြစ်ဖြစ်ပေါ့လေဒီကြာဝင်ပြင်းရင်တော့သူကဒီစိတ်ကောင်းဆောင်တဲ့ကိုတော့လက်လွတ်လိမ့်မယ်လို့ကျွန်တော်အဲ့လိုပဲရှုမြင်ပါတယ်ဟုတ်ကဲ့ပါကြီးဟုတ်နောက်ထပ်ဟိုကဒီဆေးရနေနေပေါ့နော်ဒီ2029ဟိုစစ်စင်နဲ့ပတ်သက်ပြီးတော့နောက်ထပ်ဖြစ်ဆွဲပြီးပြောချင်တာများရှိလို့ရှိရင်ပြောပြပေးလို့ရပါတယ်ရှင်ဟုတ်ဟိုဒီစစ်စင်ရေးနဲ့ပတ်သက်ပြီးတော့မှာနော်ဟိုကျွန်တော်တို့ဒီတက်နိုင်တဲ့ဘက်အထောက်ပံ့မီဒီအော်ဒိုင်ရိုက်ဖြစ်ဖြစ်တော်ရိုက်ဖြစ်ဖြစ်ပေါ့နော်ဟိုပုံစံအမျိုးမျိုးနဲ့ပေါ့နော်ကျွန်တော်တို့ဟိုပြည်သူလူထုတွေပံ့ပိုးလို့ရပါတယ်ကူညီလို့ရပါတယ်နောက်ပြီးတော့မှဒီလက်ရှိဟိုတိုက်ပွဲဝင်နေတဲ့ EAO တွေပေါ့နော်အားလုံးတော့ဟိုမြန်မာနိုင်ငံရဲ့တနတ်ပြမှာရှိနေလက်နက်ကင်အားစုကလည်းဒီခေတ်2029နဲ့အတူဟန်ချက်ညီညီပေါ့နော်ကျွန်တော်တို့နိုင်ငံမှာကျွန်တော်တို့လိုချင်တဲ့စနစ်တစ်ခုကိုဟိုဒီအချိန်ဟာအကောင်းဆုံးအချိန်ပဲလို့ဟိုပြောပါတယ်အားကြောင့်ဟန်ချက်ညီညီနဲ့ကျွန်တော်တို့စနစ်စစ်အာဏာရှင်ချုပ်ငြိမ်းပြီးတော့မှတကယ့်အကိုကျွန်တော်တို့နိုင်ငံတာယာဝပြောပြီးထောက်ရငင်းချနိုင်တဲ့စစ်မှန်တဲ့ပြည်တော်စုတစ်ခုကိုအများစုကောင်းတဲ့ပို့အချိန်ကောင်းပဲဖြစ်ပါတယ်ဆိုတာကိုကျွန်တော်တိုက်တွန်းချင်ပါတယ်ကျေးဇူးတင်ပါတယ်ကိုဖုံးမင်းကိုနောက်ဆုံးအနေနဲ့ပေါ့နော်ဟုတ်နောက်ဆုံးအနေနဲ့ဒီဖြစ်ဆက်ပြီးပြောချင်တာရှိလို့ရှိရင်ပြောပြပေးလို့ရပါတယ်ရှင်ဒီ2029စစ်စင်နဲ့ပတ်သက်ပြီးတော့ပေါ့နော်ဟုတ်ကျွန်တော်တို့စစောပြောသလိုပဲဒီဟုတ်ပေါ့နော်2029စစ်စင်ရေးဟာဘယ်မှာဒီတော်လိုင်းရဲ့ကာလမှာအရန်ကြီးစတရှင်တင်လောက်တဲ့တန်ဖို့ချက်မရတယ်ပေါ့နော်တကယ်အောင်မြင်တဲ့စစ်စင်ရေးတစ်ခုဖြစ်တယ်ပြီးတော့ဒီစစ်စင်ရေးကာလမှာလေပဲကာလထိပေါ့လေအခုရှင်ဒီပေါ့ပြောမယ်ဆိုပမာပြမရှိတဲ့ပြမရောကျွန်တော်တို့တောင်တန်းရောမြပြန်ရောပေါ့နော်ဒီစစ်တပ်ကြောင်းပေါ့နော်အကုန်လုံးအခက်ခဲတွေရောက်ကြတယ်ပြောမယ်ဆိုဒီစစ်တပ်ကြောင်းပဲကျွန်တော်တို့မြန်မာနိုင်ငံကလည်းဆင်းရဲတယ်နောက်ပြီးတော့ဒီတရားမျှတမှုတွေဟာလည်းလွတ်လပ်တဲ့တရားမျှတခြင်းတွေဟာလည်းပဲဒီစိတ်တကြောင်းဆိုတာကိုပျောက်ဆုံးနေတယ်ဆိုတာဟောအကုန်လုံးလက်ခံထားကြတဲ့အချိန်ကာလဖြစ်တယ်ပေါ့နော်ဒါကြောင့်မို့လို့ဒီမဟာမိတ်ညီတော်သုံးဖွဲ့ရဲ့ပေါ်ဆောင်ခဲ့တဲ့စစ်ဆန်ရေးကနေစတင်ပြီးတော့ပေါ့လေဒီစိုးစိုးကပြောတဲ့ဒီမှာကျွန်တော်တို့တွန်လိုင်းရဲ့အားစုတွေရောကျွန်တော်တို့မဟာမိတ်ပေါ့နော် EROS ရောပေါ့နော်အကုန်လုံးဟာဟာချင်းညီညီနဲ့သာကျွန်တော်တို့တဲ့ဘွေကိုဖို့ဆောင်မယ်ကျွန်တော်တို့စိတ်အာဏာရှင်အမြဲပြတ်ရှင်မုန်းရဲ့အတွက်ကုန်လုံးတိုင်တဲ့တရင်တညွဲ့တဲ့နဲ့လုံးမယ်ဆိုရင်တော့ဒီအာဏာရှင်စနစ်ဟာဘောလီဒီအာဏာရှင်စနစ်ရဲ့ပြောမလို့စိတ်အာဏာရှင်စနစ်ဟာနှိမ်ကုန်းရှုံနိုင်တယ်ပေါ့နော်အဲနှိမ်ကုန်းရှုံနိုင်တယ်ဖြစ်တဲ့အတွက်အကုန်လုံးဘောလီညင်ညင်ညွတ်ညွတ်နဲ့ဟန်ချက်ညင်ညင်ဘောလီဒီစိတ်အာဏာရှင်စနစ်ကိုတွန့်လန့်ပြကြဖို့တောင်းဆိုပါတယ်
พอเลยจันโรทวีโรดีมหาเมยีโนมีอะไรดูจันโรตัวไหนอาซูเรอาลงเทียดูสิเอาไหนบ้างสิโรจันโรสุดตรงไปเขาก็บอกฉันนี่นามหาเมย์ตงบวยเย่ดีแต่ท่านนั้นสักคนสิสิ่งพอมาบลูต่อพอท่าจ้าเลยสุรากุดีจะเป็นยังไงมาอยากชินเลยแต่ยังตากางสาวพูดเนี่ยเสด็จมีเมียเคราะห์ไปเลยที่สุดมีอารมณ์ว่าที่สุดมาเลยอารมณ์จะมาชวนเจ้าบ้านสิ